အားလုံးပဲမင်္ဂလာပါဘောဘော YouTube Channel ကနေပြီးကြိုဆိုပါရစေကျွန်တော်ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆရာတော်ရာဆွေရေးသားတဲ့ကျွန်တော်ဘဝဇာတ်ကြောင်းတော့အပိုင်း6ခုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျေးဇူးပြု၍နားဆင်အားပေးကြပါဦးခင်ဗျာပြည်လဲတွင်နေကင်စင်စဲထုံညကကျွန်တော်ဤစိတ်ကူးရင်အိမ်မက်ထဲမှာပေါ်တူဂီပြည်လဲတန်းပြမှလွှဲ၍ဆက်လေသူဘေဒရဝါကောင်းတမိမမပါလာခြင်းကျုံစရာမပါခဲ့သောကျွန်တော်တို့မှာပင်လေလေးပြင်းဤချမ်းရင်ချင်းတံကိုသာရေစိမ်ငါလိုမလုံမရှားမချိမဆန့်ခံခဲ့ရ၏အကယ်ဒီကျွန်တော်တို့မှာထွေထွေနွေနွေကျုံစရာပြည့်စုပါကပင်လေလိုင်းပေါ်တွင်ပခက်ကြီးလိုလှုပ်လွှဲနေသောဆက်လေကြီးပေါ်မှာဘက်လောက်အိတ်ကောင်းလိုက်မည်နည်းယခုတော့အချမ်းအတန်ကြောင့်မပြောတဝဲပြောတဝဲခရောက်ကဲ့အိမ်မက်တွေနဲ့သာညအချင်းကုံဆုံးခဲ့ရ၏မုန်းမြမြလဲပါစေနေမြမြထွက်ပါစေတော့စင်စစ်တော်ကျွန်တော်တို့ကစိတ်ဆော်ပြီးဆုတောင်းနေစရာမလိုချင်လောကနေရာမှာအရှောင်ကပ္ပဟုပဲချက်တွင်နေစဉ်တညရာများသွားရောက်ပုန်းကွယ်နေလေးရှိသောဘာနုရာဇာတောင်းဆက်ကြဖန်နေဝါနေမင်းသည်အချိန်တန်တော့လဲသူပြန်လာကအာယုံကျင်း၍လင်းရောင်ဖြာလေ။ဟောဗျာနေကထွက်မြေထွက်တော့နှလုံးပြူအထက်တလုံးအောင်တလုံးသူနှလုံးသည်တလုံးနဲ့တလုံးတဖြည်းဖြည်းဝေးကွာသွားသည်ရာသီဥတုကျဉ်လင်၍ပင်လယ်ရေပြင်သည်ငြိမ့်သက်နေသဖြင့်ထင်ရှားစွာမြင်ရ၏ပင်လယ်၏အလားတမျိုးပင်သည်ကျွန်တော်တို့မြို့ရွာမှဆိုရင်လည်းဒီလိုနည်းနည်းခေတ်တွင်ကြက်တုံသည်ကြီးငယ်အော်သည်အ ਨੇ ဆုံးကြီးရသည်များကိုကြောက်ရမည်ယခုပင်လယ်တွင်နည်းနည်းခင်ကဘာကောင်၏ညီကျွေးသည်များမကြရအတန်တိတ်နည်းနည်းခင်ရတော်ကအေးချမ်းလာသောပင်လေရည်ပြည်ဤဘုသက်လေသည်ညီဤလေးမုံသုံးမုံလောက်ပင်တစတစရော့ပါခဲ့ရယခုတော့နေအောင်တဲ့သူညီတဲ့သွားသဖြင့်နည်းနည်းခင်းတွင်ကျွန်တော်တို့မှာကောင်းစွာနေသာထိုင်သာရှိသွားကြလေသူအခါလူအလုံးအိမ်ယာမှထားကြ၍ကိုလက်တုပ်တင်ကြ၏မျိုးသမီးတို့သည်အလှပြင်ကြကုန်၏မျိုးသားတို့သည်မျက်စိကစားကြကုန်၏ကလေးလေးစီတခီးတဲ့သွားရီမို့နေရနီးကဲ့သို့မိတ်ဆွေဖြစ်ကြကုန်၏ဒီစလေတွင်ကျောမောလာပသောတင်းနေသာဤကံယူသံတဝဲဝဲကလေးတွေနှင့်ချစ်စရာကောင်းသောမင်းပြိုလေးတွေပါရာကျွန်တော်တို့သည်မိမိကိုကိုမိမိအနှစ်40လောက်လူပြည့်စိုး၍အောင်မင်းမိ။အော်အငယ်တုန်းကမင်းတို့လေးတွေဘေးမှများရှောင်ပုန်းနေကြတာလဲကွယ်။တန်ကွာ89ခုနှစ်နိုဝင်ဘာလ၌ကျုံမြော်ဆာဆူတော်ဟောပြောပွဲကပြင်ရေကြီးဘူရာတွင်အပြူချောကလေးတွေမြင်တော့ကျွန်တော်တို့အားအကောပြီးပြဖို့သူကဂုံသွေလေးရာမြို့နေချုံယခုစစ်တွေရောက်ဥဝင်းတင်ကြပြစရာမောင်တန်းသာဆိုတော့တချင်းကိုကျွန်တော်တရိယာမိ။အော်ဒီကပြန်စစ်တွေများခရီးဆက်ရမလားပေါ့။ဒုစင်မှာကျွန်တော်တို့ဆက်လီနှုတ်ရေးဒုံးမီလာ၏။သို့တော်ဆက်လီတီဖြူဖြူဖြောင်ဖြောင်မထွက်သည်။ပိုလို့ဒီရင်ဖြစ်နေ။ဆက်လီဝမ်ပိုင်းနဲ့အောက်ကတောင်းနဲ့မလို့သေးဘူး။ရေတိမ်နေသေးတယ်ကျွန်တော်နေပြည်တော်ထိုင်နေသောတဝဲသားကိုပေသွင်းကပြော၏သူသည်ဤခီကိုသွားနေကြဖြစ်ဟန်တူ၏ရေတိန်ဒီမှာခမည်းပနဲ့လို့တည်သည်လေကြည်ပါလားဗျဘန်သာကရက်ထုတ်လိုက်တဲ့ရေတွေဟာတဲပွက်တွေထားနေတယ်ဟုတ်ပါသည်ကျွန်တော်တို့ပေပိုင်းကအောက်ကိုကြည့်လိုက်တော့ဒဲရေတွေနောက်နေသို့သောဤတောင်ကလွန်လျင်ရှေ့တွင်ရေနဲ့၍ခီးဆက်နိုင်မည်ဖြစ်သောကြောင့်အတင်းပင်ဆက်ကုန်ပွင့်၍ကြိုးစားလျက်နည်းနည်း9နာရီခန့်မှာပေကျူးကြီးထောင်းကနေပြတ်သွား၏ဆက်ကိုရက်ပြီးပေကျူးပြန်ဆက်နေရ၏ခရီးကြုံကျေးဇူးရှင်များဤချိန်ခါမှာနည်းနည်းစုံစုံစားနေကြကျွန်တော်ရဲ့ဝမ်ဖိုက်တွေစားလာ၏ဆက်လက်သမားတွေမှာသူတို့လေတောင်းတင်းခြင်းပေကျူးပြတ်ခြင်းနဲ့အလွန်များလေကြရာကျွန်တော်တို့အတွက်စားစရာဘာမှပြင်ဆင်မပေးနိုင်ကြကုန်ကျွန်တော်တို့ထက်ပူစားမိကမနေ့ကမုန်းလွဲမှာဘာမှဖုံးမပေးခဲ့ရသောသုံးတော်လေးကြီးများပေသည်သို့တော်ဘုန်းကြီးများသည်ဘုန်းကြီးသူများဖြစ်ကြပါရမကြမိနိုင်သူတို့ရှိတော်မောက်ဖို့ရှိတော်မောက်သူခဲပွဲဘောစင်များမြောက်လာကြကုန်၏အကြောင်းမှာဘုန်းကြီးကြီးဘုန်းကြီးတို့ဘုန်းတော်ကြီးတို့၏တန်ခါရှင်စိတ်တန်ခါစင်ရှိနိုင်ခီးတဲ့တကာမတွေပါလာ၏အမျိုးသမီးတို့မြည်သည်ဤထားပေါ်မှာ၎င်းသင်္ဘောပေါ်မှာ၎င်းဤရှိသွားရာလျင်စားတောက်စရာများပါလာတက်လျာသူအမျိုးသမီးတို့သည်သူတို့၌အသင်ပါလာသောတဘူတွေကရင်နွေးနဲ့ကော်ဖီများကိုဖြော်ပြီးကျွန်တော်မှလာသောဆင်းရဲတွေ၊ကိမ်မုန်တွေနဲ့အာယုံစွမ်းကလေး။ဤတွင်ကျွန်တော်မှပ
ဒုတိယအကြိမ်မြောက်ဘုန်းကြီးဖြစ်ခြင်းစိတ်ပေါ်လာပြန်၏။ဘုန်းကြီးမဖြစ်ခြင်းနေပါစေတော့ဟဲ့။ဘုန်းကြီးကြောင့်သားလောက်ဖြစ်ရရင်တော်ပါပြီ။ဘုန်းကြီးလက်ကျန်နှံ့ရမှာဟန့်ကြမှာ။ဟာဟန့်မကြပါဘူး။ဘုန်းကြီးတွေပုံတွေအကုန်ကျင့်ဖြစ်တာပဲ။အော်သူတို့ကကျွန်တော်တို့ထယ်စားနေတာပဲလေ။ကျွန်တော်တို့မှာဗိုက်စားစားနေဘုန်းတော်ကြီးတွေဖုံးပေးတာကြည်ရင်ဝိစီကိစ္စပေါ်နေ။အော်ဒုက္ခဒုက္ခသို့တော့တော်ပါသည်လူကမားတို့သည်ဘုန်းတော်ကြီးပွဲများသိမ့်ပြီးတော့ကနောက်ထပ်ကော်ဖီနဲ့မုန့်နေပြင်ဆင်၍ကျွန်တော်တို့အားကြွေးပွေ၏ကျွန်တော်တို့သည်သူတို့အားယေရှုတင်လာသဖြင့်သူတို့နှင့်ပိတ်ပွဲကြသောအခါသူတို့သည်ကျွန်တော်တို့အားစိုင်းဆရာမြည်သူမြေဝါတွေဖြစ်မှန်းသိပါသည်သူတို့ကလည်းစာပေဝါဒနာရှင်များဖြစ်၍ကိုယ်တော်စာပေဟောပြောပွဲတို့ကတညာစလုံးလာရနားထောင်ခဲ့ပါသည်သူတို့၏အမိများမှာသောသောကြည်နှင့်ဒေါ်တိုက်ဖြစ်လျက်မိုးကောင်းမြို့မှနေကြပါသည်သူမမကြမီကုလအောင်မိုးကောင်းစာပေဟောပြောပွဲသို့သွားသောအခါတွေ့ဆုံခဲ့ကြပါသည်သည်ကိုသားမကျွန်တော်တို့ဤဆက်လေးပေါ်တက်စဉ်ဤမျိုးသမီးများနှင့်ဘုန်းတော်ကြီးများသည်ကျွန်တော်တို့အရင်ရောက်နေ၍မနေ့စာစာချိန်၌ဂါမာများကသူတို့ချိန်နေပါသောဆွေဟင်းများကတားမြင်ရတော့သူတို့သည်အတူတကွခီးသွားကြသူများဟုအောင်းပေမိစစ်စစ်တော့ပေမဟုတ်လို့တော့ဘုန်းတော်ကြီးသုံးပါးပင်အတူတကွမဟုတ်တဘာသောဘုန်းတော်ကြီးဟိုကမြေမျိုးအနီးကျုံကလေးတစ်ကျုံရှိတောရကျောင်းမှာတဲ့မြေမျိုးရောက်ရင်သူကျောင်းလာလေပါဆို၍ကျွန်တော်တို့သိရ၏ဟိုနှစ်ပါးကတော့ပေလေကျွန်တော်တို့မသိလိုက်ဓမ္မကြီးတစ်ခုကမိုးကောင်းမှာဆလီဘော်တွင်ခီးကျုံခြင်းများသာမြမဘုရားဘာသာတို့၏ယဉ်ကျေးမှုကတန်ဃာတော်တို့အားကျုံလျာ၌စွန့်ကွဲလှုပ်ကြွေးသမှုပြုကြ၏ဒီထဲကျွန်တော်တို့ဆိုင်ဆရာများကအစ်စ်ပါသွား၏သောသောကြီးနဲ့သောတိုက်တို့၏စေတနာကိုကျွန်တော်တို့အမတ်တရားရေးသားနေခြင်းဖြစ်ပါ၏။ဤချင်းဤခါဝဲနက်နက်ဆောသောသည်မြည်များအရေးကြီးပါသည်။အမှန်ဆိုရသောကိုသောမြို့နှင့်မနေ့ကထွက်ခဲ့သောဆက်လေသည်ယနေ့နေ့နဲ့ခုနှစ်နာရီ၈နာရီခွဲမှဒီရေတက်၍ဆက်လေညနေသောတောင်မှလွတ်ပြီးခရီးဆက်ခရ၏။အချိန်တညရာပုတ်သွား၏။ဆက်လေပိုင်ရှင်သည်လည်းခီးသည်300ခန့်ကိုနက်နက်စာတမင်တနက်အပူကျွေးလိုက်ရ၏။ဆက်လေသမင်းဆိုတော့လေဖြစ်ခဲ့အဆန်းမဟုတ်အကောင်းဆုံးသောဖိတ်သားတို့၏သမင်းပွဲအတိုင်းဖြင့်အမည်ဆုံးဆုံးနှင့်ဖြစ်ပါ၏သမင်းရပြီဆိုသောတန်ကြောင်းခေါ်လိုက်သောခီးတဲ့သွားနေကြခီးတဲ့စားနေကြခီးတဲ့တို့မှသူတို့တွင်သမင်းကြိုက်များပါလာသည်ဖြစ်၍ကိုယ်ခွင်နှင့်ကိုယ်စပူဆောင်တို့တောင်းရယူကြ၏အထူးခီးတဲ့ဧည့်သည်ဖြစ်သောကျွန်တော်တို့အတွက်ခံရမချပင်ဘုန်းကြီးများဤသူသမင်းအများလာပို့၏ဘုန်းတော်ကြီးများထက်ကျွန်တော်တို့အဖို့ဘူတီကရှင်သေတစေစင်္ကာခေါ်ယုဒယာဘီကွဘီယာနှင့်ကွန်ရတုဖြစ်လျာဆက်လေပိုင်ရှင်ဥက္ကဇော၏ကျေးဇူးကိုအထူးမှတ်တမ်းတင်ရပါ၏ကျွန်တော်တို့ဆက်လေသည်တောင်တရာမှဒီအေးတက်၍ထွက်ခဲ့ထွက်တပီးကလမ်းမှာနောက်ထပ်ဘာချင်းငုံမှမရှိပေခရီးပြောင်ပြူစွာဒီဇင်ဘာလ12ရက်နေ့9နာရီ45မိနစ်တွင်မိမျိုးတို့ရောက်ခဲ့လေကျွန်တော်တို့သည်ပင်လယ်ထဲမှာ35နာရီကြာခဲ့လေကျွန်တော်တို့တောင်းတင်းချင်းကျွန်တော်တို့ဆက်လေဘိမို့အဝင်တွင်ရကုတ်မလာသောဟာကာတေမိုဒီဝင်လာတာမြင်သောကျွန်တော်တို့အလုံးဝမ်းသာသွားကြ၏အဘဲကြောင့်ဆိုသောကျွန်တော်တို့သည်အလာတော်ကလေရင်နှင့်လာခဲ့ကြ၏အပြဲတွင်တေမိုနှင့်ပြန်လို့ကြ၏ရကုတ်မလာခင်စဉ်ကတည်းကယခုခေတ်မှပေါ်သည့်မိမိတို့မစည်းဘူးသေးသည့်ဟာကာတေမိုတောင်ကြီးတေမိုနှင့်လာခဲ့လို့ပြရာမယ်လိုနီးနေမှလက်မှတ်မရနိုင်သဖြင့်နေရင်နဲ့ဒဝဲမှတစ်ဆင့်တစ်တန်းစီး၍လာခဲ့ရ၏ယခုမိမပြန်တော့ဤကံညရန်ကောင်းပါ၏ဟုအောင်းမေးပြီးသို့သောအချိန်နှင့်အမြင်ပါစင်အောင်လွဲပါကြ၏တင်မတို့မြည်သည်မှလေရင်ထက်ဒုံပစ္စည်းပို၍တင်နိုင်သည့်ဖြစ်ရကဂုံတဲ့ခီးတဲ့တို့၏ကျိုးတင်စင်းသွင်းသားခြင်းမှာအမြဲတမ်းပြည့်နေပါသည်ကဲဒီတော့အလာတော့ကလိုပဲနေရင်နဲ့ပဲပြင်ရတော့မပေါ့သို့သောအဲ့ဒီလေရင်ကလည်းခုရက်ထဲမရနိုင်သည်ဒီဇင်ဘာလ15ရက်နေ့မှာဆိုတော့ဥက္ကဇောဇလီသည်ပင်လယ်ထဲတောင်တင်တကယ်သို့ကျွန်တော်တို့ဒီလေဥက္ကဇောအိမ်မှာ3ရက်တောင်တင်နေရခြေပြီပေါ့ဒီတော့ကျွန်တော်တို့ဒီခီးဖြင့်၍အခွင့်သင်္ခါဘေးမြူမှာစာပေဟောပြောပွဲလုပ်ရလိမ့်မည်ဟုပြောလိမ့်အကြောင်းမှာကျွန်တော်တို့ရန်ကုန်မှာလာစဉ်တုန်းကဒီဇင်ဘာလ3ရက်နေ့တွင်ဘေးမဂ္ဂဇင်းကော်မတီများဖြစ်ကြသောဥဟာတဲ့ဥကျင်ဟိုနဲ့ဥသားမောင်စိန်တို့သည်ကျွန်တော်တို့တဲခုသောဥက္ကဇောအိမ်သို့လာရောက်၍70စားသောဆိုင်သို့ခေါ်သွားပြီးကျွန်တော်တို့အားသိလေစာကြွ၏။က
ကောသားမပြန်တွင်ဘိမှုမစာပြုံးပြောပွဲတစ်ခုပြုလုပ်ပေးပါယံမြစ်တာရက်ခိုင်ကိုလာအောင်ကအစဉ်သိ၍လုပ်ပေးပါမည်ဟုပြော၏ပြီးတော့ကျွန်တော်အလွန်ဝမ်းသာသွား၏အစဉ်သိမဲ့ဦးတန်းပေါင်စဉ်ကျွန်တော်တို့မှာဘိမြုံမှာအကျွေးရှိနေတယ်1982ခုနှစ်ဘိစာဘေဟောပြောဝဲလာတော့ကကျွန်တော်အတန်ဝင်နေလို့ပြိသက်နားလဲအောင်မပြောနိုင်ခဲ့ဘူးပတ်မိမယ်မဟုတ်လားဦးဝတ်တဲ့နဲ့ဦးချင်ဟောကပတ်မိကြောင်းပြောပါ၏ဟုတ်ပါ၏ယင်းနေကျွန်တော်ဘိစာဆိုတော်ပွဲမလာမီအိမ်မှာကလေးက6လုံးဆိုပြီးအတန်ဝင်နေတာလေလက်ဘက်ကလည်းယူပြီးပြီလူပြောင်းဖို့လည်းအချိန်များတော့တဖြင့်ဇွန်မိပြီးလိုက်ခဲ့လျာပေးရောက်တော့ကကျွန်တော်အသက်ဒီတည်တည်မြတ်သာရှိတော်၏တသက်မှာတခါကြုံရသောအသက်ဆိုးအဆိုးဆုံးအသက်ဝင်ခြင်းပင်ထိုနေ့ဘိကဟောပြောဖို့လူ3ယောက်ဖိတ်သိနေတဦးကယခုကွယ်လွန်သွားပြီဖြစ်သောဇိုင်းစရာကုသကဘိမြူမာပင်နေဤစာဆိုလိုနေ့ကျင်းမာရေးကိုဥဆောင်ဥရဲ့ပြုသူမှာကျွန်တော်ညီဘုံမှုပေါင်းရင်းဖြစ်၍ရန်ကုန်မှအကိုကြီးနှင့်အခြားတယောက်ခေါ်ခဲ့ပါသို့သဖြင့်ကျွန်တော်ဆိုဗီယက်တော်စင်ကဝတ်စုံတစုံပေးခဲ့မှုသောအောင်မလာကျင်းပုံဥတော်ကိုကျွန်တော်ရွေးချယ်ခဲ့၏အောင်မင်းအဲဒုံကဥချွေအောင်မလာကယခုသူစင်းလေးတင်းတင်းဝင်းတဲ့ညာကစားရှိသည်၍ကလေးမကလိုက်မှာပင်မောင်းတဲ့တယောက်ချင်းမခွဲခြင်းသို့သဖြင့်သူစနီးပါကိုယ်စီနဲ့ကိုခေါ်ခဲ့ခြင်းမှာသို့သဖြင့်နေမြနေအောင်ပါလာကြ၏ကျွန်တော်တို့တောင်ကုန်းပေါ်မှာရှေ့ခေတ်ဘူးတဲ့ကြီးမှာတဲကြ၏သူတို့လင်မြားကအခန်းထဲမှာ၏ကျွန်တော်ကအပြင်ဘက်လေကားအိမ်အနီးမှာကလေးတစ်လုံးနဲ့အေးရ၏မော်ရီကောလိတစီဘိမျိုးစာပေဟောပြောပွဲမှာဘလုံးကွင်းလဟာပြင်းတဲ့တွင်ကျင်းပသည်ဖြစ်ရာဒီဇင်ဘာလဆောင်းတွင်းချင်းတွင်လေတဟုဟုနှင့်အေးများလာ၏အင်းလေကျွန်တော်ချောင်းဆိုးတန်းကပိုလေအတန်မထွက်လေးဖြစ်တော့ကြောင့်ကျွန်တော်တက်နိုင်သမျှပထမဦးဆုံးဟောပြောပွဲတွင်ပထမဦးဆုံးဟောပြောပြီးဘိုးရဲသူပြန်ရန်စီစဉ်ရ၏မထွက်တထွက်နှင့်ဖြစ်နေသောကျွန်တော်အတန်ကိုအတန်ချစ်စနစ်ဆိုတော့ပရိသတ်ကကြားကြပေပြီကြားတော်လည်းပြစ်နေသောကျွန်တော်အတန်ကိုနားလည်ကြပါမည်လားမသိပဲကျွန်တော်ဟောပြောပြီးသွားပါပြီဒုတိယဆင်အားကုသဟောပြောစဉ်ကျွန်တော်ကခိတ္တထိုင်ပြီးယံမီပြုသောအခါအောင်မလကခမ ्या ကြောက်တဲ့ဘူရဲပြန်နေပါလားကြောက်တဲ့မပြန်လို့ဘေးသူကလိုက်ပါတော့ခမ ्या တဆီမကြောက်ဘူးလားအင်းကတဆီလေအဲ့ဒီဘူထဲမှာတဆီရှိတယ်လေမော်ရီကောလေးရေးတာခမ ्या ဖတ်ဘူးမှာပေါ့ဟိုက်ဒီတော့မှကျွန်တော်သူ့တဆီကိုသတိရ ਈ မော်ရီကောလေးကချိတ်ခိတ်ကမြန်မာပြည်အနေတွင်ရေးပိုင်းဖြင့်အမှုထမ်းသွားခဲ့သောအင်္ဂလိပ်ဆိုင်ဆရာကြီးဖြစ်ကြည်စံတောက်အောင်မလားငါ့ကိုမပြောရင်ကောင်းတာစစ်စစ်ကျွန်တော်မှကြောက်စရာမရှိရင်လုံးဝမကြောက်တတ်သူလုံးဝကြောက်တတ်သူမဟုတ်တတိရှိတတိအပြည့်ရှိသူဖြစ်ပါလျက်နဲ့ကြောက်စရာရှိလေမို့အများနည်းတူကြောက်တတ်သူဖြစ်ပါ၏ကျွန်တော်ဤဟာတာဝတ္ထုတွေကဇက်လိုက်အေးဆွေစရာကိုရေးသားခဲ့တဲ့သူယခုကျွန်တော်လဲဘာမှမသိခင်တော့ကဘာမှမကြောက်ခဲ့တတိအပြည့်နဲ့ပေါ့ယခုဒီဘူထဲမှာတဆင်ရှိသည်ဟုအောင်မလားကပြောတော့ကျွန်တော်ကြောက်လာသည်သို့သောတယောက်တည်းပြန်ပြီဟုပြောပြီးမှတဆေရှိတယ်ဆိုလို့မပြန်ဘူးဆိုတော့ယောက်ျားတယောက်နေနဲ့ရှက်ွယ်လိလိအမလလင်များကလည်းဟိုလူဒီလူရှော့ပြောအောင်တော့မှသူကြောင့်ကျွန်တော်ကြောက်စိတ်ကိုချက်စိမ့်နဲ့ဖုံးလိုက်ပြီ။ဗျာပြန်မယ်ဗျာကျွန်တော်မှပေါက်ဆွဲကြော်တစ်ခွက်နဲ့အဲ့ရတပဲနိုင်ရှိရင်အများတဆေကိုကျွန်တော်မကြောက်ပါဘူး။ဘာလဲအများကတဆေကိုခေါက်ဆွဲကြော်နဲ့အဲ့ရတက်ပြီးချော့မယ်လား။စစ်စစ်တော့ကျွန်တော်ရေးချက်မှာအဲ့ရနဲ့ခေါက်ဆွဲကြော်ကိုတဘူတဝတောက်စားပြီးတဆီလာ6တော်လဲမနှိုးနိုင်အောင်အိပ်ပြစ်ပြီးဟုစိတ်ကူးနဲ့ပြောခြင်းဖြင့်သို့သောသူစကားနဲ့လိုက်လျောညီထွေအောင်အေးပေါ်ဗျာတဆီနဲ့ကျွန်တော်မိတ်ဆွေဖြစ်သွားရင်တော့ဘာကြောက်စရာလိုတော့လဲစားတော့ပြီးရင်တဆီကိုအများတို့လင်မယားအိပ်အပေါ်မှာသွားအိပ်နေချေလို့ခိုင်းလိုက်မယ်ဒီတွင်ဒီနေဝင်းကအမလေးလေးလေးမလောက်ပါနဲ့ရှင်လောက်ရမယ်လောက်ရမယ်နေ့လင်ကငါ့ကိုတဆီနဲ့ချောက်တယ်။ငါကနင်တို့အိယာဘောတဆီကိုတင်ထားလိုက်မယ်။အဲမဲမဲကြီးတွေ့ရပါလိမ့်မယ်ခင်ဗျာဆိုပြီးကျွန်တော်ထိုင်ရမှထားခဲ့လိမ့်။ကျွန်တော်ပြန်ဖို့မိကားပေါ်ရောက်တော့ဒရိုင်ဘာအားမေးမိပြန်တယ်။အဲ့ဒီဘူတဲမှာတဆီချောက်တယ်ဆိုတာဟုတ်သလားဗျ။ဟုတ်တယ်ပြောကြတာပဲ။ဟုတ်။သူကပါထောက်ခံသဖြင့်အရက်ပင်အားကိုရောက်တော့မှာကိုကျွန်တော်ကိုအဲ့ဒီဘူတဲမပုတ်ခင်မှာခောက်ဆွဲနဲ့အရင်ရတဲ့ဆိုင်အရင်ပူဆမ်းပါဗျာကျွန်တော်ဘိုးရင်ရောက်တော့ခေါဆွဲကျော် randomly နဲ့စပွဲထိုင်တက်ခွဲတက်ခွဲကျွန်တော်စိတ်ကြီးရဲရင်လာလေ
ပလင်းတဝက်ကျူလောအမှုတိဂရီအပြင်းရလာပြီဖြစ်၍ကဲကိုရှိတစီ၆မဲ့ဆွေလဲလာတော့ကွာကျော်ကြာငါအိပ်ပြောသွားလို့မင်းမချောင်းလဲရပဲနေနေမင်းသို့တော်ရပလင်းကောင်ကနီးတစီကမလာပါချင်းအင်္ဂလိပ်စာရေးဆရာကြီးကတော့၆ပြီမြန်မာစာရေးဆရာကတော့တစီကကိုမြန်မာချင်းချင်းမို့တက်တက်ညာညာလေးသလားမသိရေကိုမနေ့ပစ်ကမီအဖို့လက်နှလုံးသောက်တာချက်ပြီကျွန်တော်အိပ်ပြောသွားတော့ရ အောင်မလားတို့လင်မယားပြန်လာမှကျွန်တော်မနိုးချင်မနေကြတော့အောင်မလားကမေးဤညမှာတစီမလာဘူးလားဗျလာတဲ့ဗျလာတဲ့ဗျခင်ဗျားတို့လင်မယားအကြောင်းတော်ပြောသွားသေးတယ်ဘာပြောသလဲခင်ဗျားတို့ညီရတဲ့သူသိရှိတာပဲတဲ့ဘာပို့လို့လဲတို့တစီမျက်စီကညမမောင်းလဲမြင်းနေဆိုပဲဗျဟာခင်ဗျားကလည်းခင်ဗျားကလည်းဆိုပြီးကျွန်တော်ပခုံးကိုထုလိအောင်မလားကညနာချိန်သွားဤ အနေနဲ့တစီကကျွန်တော်နဲ့စားတော့ပြီးတော့ခင်ဗျားတို့အိမ်ရမှာအိမ်နေပါလားဆိုတော့သူကညွန်နေဆိုပြီးနောက်ပြီးတကားမဖွင့်မဲတင်သားများနဲ့ဝင်ရောက်ပြောက်ွယ်သွားတယ်ဗျသူစင်းကဒီမိဘတွေတွင်ကျွန်တော်တို့ဒီသုံးရက်နဲ့သုံးညအိတ်တဲခုခဲ့ကြ၏ယခုကတော့တောင်းပြန်တွင်ကျွန်တော်တို့ဒီဥက္ကေဇောအိမ်မှာသုံးရက်သုံးညကြာခဲ့ပါတော့လေလာတော့ကစကားရှိတော့ဦးတန်းမောင်စိန်ဦးပါတဲ့ဦးကျင်ဟိုတို့ဒီကျွ
Sambi Mahobio Gayarobi. Bemu ye Sadozi. Bemu ye Gozeno di Godamu ma Teti. Yado Api. Yasado Gubisido di Yanama Laja di Pidoja. Ubama Godam. Lemis Anga Genoa Gayado. Yurianga de Dadi Koneja Bigaya. Bemu de Pese Biai. Yago de Sacha Jessa Koneja Husui. A Jacob Visido de Le Tony Lagami Pijam Yigo. Savadumia, Tresan Tijabago, Dodo, Bemude, Gozenon Tidinemia, Yahweh Pogaduga, Wingwe Gongjali, Lelo Lesarubi, Tu Yer Pauzigo, Lai Lai, Swenai Jai, Abima, Wingwe Miado Lagazaruda, Jade Gongjai, Tangua Connesen Nakuni, Avalado Limiane, General, Pedu Yazinga, Obiava Bodedwe, Tedayana, Sashi Diaduji Dione, Tenyara Tusoyi, Mesui Pikayai, ดูดิเอเวนเนเปมิวดเวนตะเลซิยุ่งถ่ายยาจรเราพระมหาองค์ทรงยอดดอญญามาดูดิระเบียดเวดูเปลี่ยนอามิเอาซงญาตุญญะเนตวินดูดิเอเกนไอเดียวเทอะเยตองนิจรเลอัมละกะอะเยนังโกอะเยกูอะเนมะขัดดูมะหมอเปียวเทนตองนิยาดิลูจีเปลี่ยนนาจีอาราตะบอก้าวแม่บอบออิเมยพวยจีมิหุเซกุยากะจรเยเปลเนแปงแกกูยุยยตุซเวตวาปิ ကျွန်တော်စိုင်းဆရာတော်ရာဇွေပါကိုပြောရင်လက်ကိုဆက်ပြီးလိုက်တော့သူလည်းကျွန်တော်လက်ကိုဆုပ်ခိုင်းကသူနာမီနဲ့ရာထူးကိုပြောပြလဲမိတ်ဖွဲ့ကြ၏ဝေကန်ဆာစစ်တောင်းကျွန်တော်သူညွတ်ပြတော်ကလေးတိုင်ပေါ်တွင်ထိုင်ပြီးကျွန်တော်တယောက်တည်းတောင်းနေရတာပြင်းတာနဲ့ခမရလဲတယောက်တည်းပြင်းပါပဲဆိုပြီးလာခဲ့တာကိုပြောရင်ကျွန်တော်ပလင်ကိုသူ့ပန်ခွက်ထဲငှက်ပြီးတော့သူကလက်နဲ့တားလိုက်အခုခ
ဲ့ပြီးကျွန်တော်ဘာမှမပြောတော့ပါ brand ချင်းချင်း brand အရဲ့ချင်းအတူတူပါပဲခင်ဗျာရဲ့သမားချင်းတို့မြည်သည်မိဖွေရာ၌ပြစ်စစ်ကဲ့သို့မျက်စိမကြမီသူနှင့်ကျွန်တော်သည်ငယ်ပေါင်းကြည့်ပေါ်ကဲ့သို့ရင်းနှီးသွားပြီးသူပလင်းကုံတော့ကျွန်တော်အရဲ့ပလင်းနဲ့သူနှင့်ကျွန်တော်သည်ချေဥပွား၌ပျော်ရွှင်စွာစကားလက်ဆုံကြရပါသူတော်တော်ကြီးမူလာတော့ဟို၏ကျွန်တော်ကဘာပြုလို့မူလာလဲပြီးတော့တရေမူကျွဲကိုပေါ်သွင်းဆိုတဲ့အတိုင်းပဲသူကအလွန်ဆွေးသမားကြီးဗျာကျွန်တော်မိမနဲ့သားသမီးလေးတွေကိုလွမ်းလို့ပါဗျာဟုတ်ခင်ဗျားအိမ်တော်စုကဘယ်မှာနေတာမို့လဲမဲလေးပါဗျာဘာလို့ခင်ဗျားနဲ့အတူတူခေါ်မထားလဲကျွန်တော်ဆက်ရှင်တရားသူကြီးလာကနဲ့ဒီရက်ကုံစင်းနှုံးနဲ့ဘယ်မှာသူတို့ကိုခေါ်ထားနိုင်မလဲသူတို့ကိုခေါ်ရင်ကျွန်တော်လက်စားရတော့မယ်လက်စားရရင်ကျွန်တော်တရားပြတ်တော့မယ်ကျွန်တော်ကခရီးရန်ဗျာဒီခရစ်မတ်ကာလမှာကျွန်တော်ဇနီးနဲ့သားသမီးတွေကိုတိတ်လွမ်းနေကျွန်တော်ကိုချင်းစားပါလေဗျသူဆက်ငုံနေပြင်ကျွန်တော်ဘာမှမပြောတော့ဘူးအရက်ကိုထက်ငွေကြီးပြောဗျတောင်းလိုက်အောင်တောင်းလိုက်အောင်အရက်ခွက်ကိုသူ့ရှိတဲ့ထုတ်ပေးပြီးတယောက်တည်းစကားပြောဖို့မရှိတော့သည့်ပုံဖြင့်ကျွန်တော်အခုချိန်နေနေစီလျော်မြင်ထင်တဲ့တချင်းကိုဆိုတော့ဤအရက်ကိုအဖော်လို့ကအဟုတ်ပဲတောင်းလို့ပြောတော့ဘူးအနာဝယ်မရတဲ့ပြိုပြေသူဝေးတယ်
ဣန္ဒြေမငတ်ကွယ်နိုင်မှုအယုလိုစားကားတောက်ကားထင်ရဖြစ်စီဝင်အနာဝေမရတဲ့ဖြောပြေသူဝေးတယ်စသဖြင့်ကျွန်တော်ရသည်မပေါတရားတွေရှောက်ဆိုတော့မှသူမျက်နှာတစ်ဖြည်းဖြည်းကြည်လင်လာကကျေးဇူးတင်ပါတယ်ခင်ဗျာခင်ဗျားတို့ခရီးရန်တယောက်အနေနဲ့ဘာမှဆိုဘုရားသခင်လိုတော်ကြာဖြစ်တယ်လို့ယုံကြည်ရင်ဘာပူဆွေးတော့ကရောက်ရှိတာရှိလဲဗျာဘုရားသခင်ဟာသားတော်သမီးတို့ရဲ့ဒုက္ခကိုအချိန်မီကယ်တင်ပါပဲမဟုတ်လားဗျာအဲမှာသူသရိယလာဟဖြင့်ဟုတ်တယ်ဗျာမကြခင်ကျွန်တော်ကိုမဲလီပြောင်းဖို့ရှိပါတယ်ကဲကျွန်တော်မပြောဘူးလားဘုရားသခင်ရဲ့ကျေးဇူးတော်ကိုအောက်မေ့ပါမှန်ပါတယ်ခင်ဗျာလည်းဘုရားသခင်သားတော်ပဲလားကျွန်တော်နှင့်ချင်းမခံတော့လေယေရှုတရားတော်ကိုနှင့်တဲ့သူပါမှန်အားဖြင့်ကျွန်တော်ဒီဒီခရိယံဖြစ်၍သူခရိယံတိုင်းဝန်းထဲမှာစကားတွေကိုကျွန်တော်ကြားဝနာဝရှိနေခြင်းဖြင့်ကိုယ်စင်းတို့ကြောင့်သားများမခွန်နိုင်သောဆက်ရှင်တရားသူကြီးဟာကျွန်တော်ကခရီးရန်တရားဖြင့်အသိလိုက်နိုင်ခြင်းဖြစ်ပါ၏။ဘိစားတော်သောစီဘိစားတော်စီနှင့်ပတ်သက်၍ပြောရမည်။ယခုနေ့ဥက္ကေသောအိမ်တွင်ကျွန်တော်တို့နေစဉ်ဒီနေ့အမျိုးသမီးငယ်တို့ရောက်လာ၏။နာမည်မမလဲရသည်ကိုခွင့်လွှတ်ပါ။မောင်သိန်းချစ်နေဥက္ကိုကြီးတပည့်ဘိမျိုးမှာအစိုးရရှိနေ။ကျွန်တော်တို့နဲ့မိတ်ဆက်ပြီးပြီးနောက်သူတငယ်ပါကကျွန်တော်တို့အားစားတော်ဆိုင်ဆိုင်မှာခမင်းတနက်ကြွေးပြစေဟုပြော၏။ဒီတော့မောင်သိန်းကဟဲ့ဟဲ့ငါတို့လူတိုင်းနဲ့သမင်းဆိုင်မှာသမင်းတစ်နဲ့ကျွေးရင်နင်းတလားကပြုတ်လိမ့်မယ်ပြုတ်ပါစေဆရာရဲ့ကျမယောက်ျားလားကရှိပါသေးတယ်ဒါဖြင့်လေရင်းလုံးချက်တောင်သိစေကြည့်တဲ့လာမင်းပြလို့ခရဝိလို့ခန္ဓာနာဆိုင်ကြီးမတော်နေဟုတ်ပါ යි ခန္ဓာနာဆိုင်ကြီးမဟုတ်ပါခန္ဓာလန်ကဘာနာမည်မှရေးမချသောဒဏိမိုးဆိုင်ကလေးတွေမှာသို့သောကျွန်တော်တို့လူကားယောက်နဲ့ဒီရှိနေမှလေးရဲ့သူ့ဘော်လူငယ်တယောက်ရဲ့160ကျပ်ကျသွားတယ်တဟာညစာမို့တဲ့တဲ့စာများဖြစ်၍ကျွန်တော်တို့အရင်မတော့ကြပါဒီဟာအနေငယ်စီများသာအဲ့ဒီကိုတော့နဲ့ပေးမျိုးရှိစားတော့ဆိုင်တို့တဲ့ကျွန်တော်တို့ရန်ကုန်ထက်ထူးခြားဆန်းသစ်နေဒီက1တီရှူပေပါ1လစ်ဘူးတီရှူပေပါဆိုဒီမှာနှစ်ခေါက်ခေါက်ထားတော့အနံလက်သုံးလုံးလောက်အလျား6လက်မလောက်ရှိတော့ဝီပါလိုစက်ကူပွားပွားလေး၎င်းကိုလေးလို့အောင်ပလတ်စတစ်အိတ်ထည့်ထည့်ထားပြီးထို့နောက်အိတ်တူအလောက်ကိုတဲ့နေပြင်းပြလိုက်တော့ကျန်တဝက်သားလေးပေါင်းလာ၏။ဒါကိုလဝါနဲ့ပေးရလိုက်ဖောက်ကဲမြည်ခွဲသွား၏။ဣရိကာမချင်းတဲ့ကဝေးပါဆက်ကူထူပွားပွားကိုထုတ်ရင်းညနာတုံရ၏။သူကိုအင်းကဲတတာတဲ့ထဲထားသည်မို့ညနာတွင်အေးပြီးပွေ။လစ်ပုံအတူတူအဖြစ်အများကုန်လစ်ပုံဗီနန်တီးကိုရေးချ၏။ဂျပန်ပြည်လို့ဖြစ်၏။သူကိုချက်ချင်းလန်းဆန်းစေသောအားစေးဟုဆို၏။တပည့်ရီတပကံစာလောက်ဝင်သောကလေးညိုလေးအကြီးကချိုမွေးပြီးချိုမွေး၏ညရင်တန်သည်ကိုတော်မှာဂျပလင်း5ချက်ပိတ်တွင်6ချက်တ िश ူပီပါကတော့အမျိုးစလုံးတစ်ချက်စီပဲဒါစင်ထုတ်လောက်ဝယ်ထားသော6ချက်ခွင့်9ချက်လောက်ပါသို့သောသူတို့အေးစင်ရသည်ကလည်းရှိသေးတယ်မို့လားသူဆိုင်တွင်လာရောက်စားသုံးသူတို့သည်ဒီတ िश ူပီပါထုတ်ကလေးတွေကိုသဘောပေါင်းရိုက်ခွဲကြကအတီးတီးမျက်မှောက်ကိုတန့်စင်လိုက်ကြ၏ရမခင်မီကုန်ရှိသည်ဆိုတကယ်သို့နိုဘီလေဘုံတပင်းလောက်စီတောက်ကြ၏အချို့အရင်နှင့်ရောတောက်ကြ၏မောင်သိဤတပည့်ချိန်ဒီမာလေးကျွေးသောတပင်းစားပွဲတွင်ရန်နီတပင်းနှင့်လေဘုံတပင်းကိုယောဂါကဲနာဘဲသို့မျောကြည့်နေအသက်37ပတ်လည်လေသမားလူငယ်တစ်ယောက်သူတို့လေဘောကစင်ကဲမော်တက်ပြီးဆိုင်ထဲဝင်လာကြ၏ဇပွဲတစ်လုံးတွင်ထိုင်၍ကကြီးကိုက်ကြော်တပွဲမှာ၏နှစ်ယောက်စာအကြီးတပကံ20ချက်ခမြဤစားစရာမရောက်ပြီးတ िश ူပေပါနဲ့ညှက်နာတော့ကြ၏လစ်ဘုံတပလင်းစီနဲ့ရန်နဘက်ရောတော့ကြ၏သူတို့သည်လေနဝါလီဆွဲသည့်ပြင်မကြာခဏဝင်းထွက်နေကြသောသင်္ဘောဆက်လီမော်တော်တို့နှင့်လည်းဂုံတင်ဂုံချကူလီလောက်ကြသူများဖြစ်ပြီးကျွန်တော်တို့ကုန်းတော်ကပြန်ဆက်လီဘောကအစင်းတိုင်းကျွန်တော်မိတ်ဆွေကိုဖေးသွင်းနေပစ္စည်းတွေမြေအလုံးသမားများစကားပြောနေကြသည်ကိုကျွန်တော်သတိထားမိခဲ့၏ကြရီကိုကျွန်တော်တို့လူသမားနှစ်ယောက်တင်ရမှာပဲတစဲစီပြရမယ်ကိုဗင်းတွင်ကဟေးဟေးဘာတိခိသွားနေကြပါကွာ36ချက်ပါ30ရေမရှိပါဘူးဤတဲ့များတဲ့ဒီလိုဆက်လေကြီးမှာဒီချိန်မျိုးတစဲယူတာပဲကျွန်တော်တစ်ခေါက်စီတောင်ရပြီးပြီခင်ဗျာတစဲမပေးနိုင်ဘူးဆိုရင်ဘုမာခေါ်နေတဲ့လူစီသွားပါပဲဟေးဟေးသွားပြီကြတော့နဲ့ကွာကိုဗင်းတွင်ကလက်လျှော့လိုက်ကဲအဲ့လိုလူရဲစားတနေ့ဝင်ဝင်ဖလောက်ရမလဲတွေ့ကြည့်သူကြောင့်ပေမျိုးတင်ဆက်ရှင်တရားသူကြီးကသားများမခွန်နိုင်ပေပညာမဲ့လက်လုံလက်စားအလုတ်တန်းအလုတ်ကျန်းသမားများက
ပေါ်ပြခဲ့သည့်အတိုင်းစားတောင်းနိုင်ခြင်းဖြစ်ပါ၏အလုံးမဲနားဆင်အားပေးကြတာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဖတ်ကြားမှုကိုဒီမှာပင်ခေတ္တခဏရန်နာခွင့်ပြုပါခင်ဗျာ